ကဘာပေါ်မှာစိတ်ဝင်စားစရာအထင်ကြီးရနေရာတွေယဉ်ကျေးမှုအထိမ်းအမှတ်အဆောက်အဦတွေဒေသမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ဒလိတွေနဲ့ထူးထူးခြားခြားပြတဲ့တွေလိုမျိုးသွားရောက်လည်ပတ်တဲ့နေရာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။ကဘာတလခီးသွားစီရင်ကနေမဆုမြတ်မုံကခေါ်သွားပေးပါလိမ့်မယ်ရှင်။ပြည်သက်နိုင်ငံအလဲပိုင်းလွားဒေသမှာရှိတဲ့ရှောင်းဘောနန်းတော်ဟောင်းကြီးဟာပြည်သက်နိုင်ငံရဲ့ Renaissance ကလက်ရာတွေကိုထင်ဟပ်ပြနေတဲ့အဆောက်အဦကြီးတစ်ခုဖြစ်ပါတယ်။1515ခုနှစ်ပထမမြောက်ဖွန်ဆွာဘုရင်လက်ထက်မှာစတင်တည်ဆောက်ခဲ့တဲ့နန်းတော်ဟောင်းကြီးဟာ18ရာစုရောက်ချိန်14ရောက်မြောက်လူဝီဘုရင်လူဝီ the 14th လက်ထက်မှာမှအချောသက်ဆောက်လုပ်ပြီးစီးခဲ့တာပါပြည်သက်နိုင်ငံရဲ့တမိုင်းဝင်အထိတ်အမှတ်တစ်ခုဖြစ်တဲ့ဒီနန်းတော်ဟောင်းကြီးကိုကမ္ဘာအပွင့်အနှစ်ထိန်းသိမ်းရမယ့်နေရာအဖြစ် 1982 ခုနှစ်ထဲက UNESCO ကသတ်မှတ်ခဲ့ပါတယ်နန်းတော်ဟောင်းလို့ပြောပေမဲ့ပြင်သစ်ဘုရင်တွေအမဲလိုက်ခကြီးအပျော်ခကြီးအတွက်ခဏတာလာရောက်နေထိုင်ခဲ့တဲ့နန်းတော်ဖြစ်ပါတယ်။နန်းတော်ဆောက်ခိုင်းခဲ့တဲ့ပထမမြောက်ဖွန်ဆွာဘုရင်ဆိုရင်စုစုပေါင်းဒီမှာနေသွားခဲ့ခြင်းကသတင်းပတ်ပိုင်းသာရှိပါတယ်။အခုတော့ပြင်သစ်နိုင်ငံတော်ပိုင်းဖြစ်တဲ့ဒီနန်းတော်ဟောင်းကြီးဟာကမ္ဘာလက်ခီးသွွားဧည့်သည်တွေကိုဆွဲဆောင်ထားတဲ့ပြတိုက်အဆောက်အဦကြီးတစ်ခုဖြစ်နေပါတယ်။ပြင်သစ်ဒေါ်လာရေးမတိုင်ခင်ကပြင်သစ်ဘုရင်နဲ့တော်ဝင်မိသားစုတွေဘလောက်ခန်းခန်းနာနာပြင်ဆင်နေထိုင်ခဲ့ကြသလဲဆိုတာဒီကိုလာသူတွေကိုတွေ့မြင်တွေ့နိုင်ကြပါတယ်။ On vous a montré dans cette chambre là, on est dans la chambre du roi, la façon dont on plantait la tente en quelque sorte. ဒီခန်းကဘုရင်နေတဲ့အခန်းပါ၊နွေ့နွေ့ထွေ့ထွေ့နေနိုင်တဲ့အခန်းမျိုးဖြစ်အောင်ပြင်ဆင်ထားလေရှိပါတယ်။ဘုရင်အိတ်တဲ့ဂဒင်အပါဝင်အခန်းတစ်ခုလုံးကိုအဝတ်ထည်စမျိုးစုံသုံးပြီးတော့ခန်းခန်းနာနာဖြစ်အောင်လုပ်ထားပါတယ်။ပိုးဖဲဂရီပါဇာရီနဲ့ကတ်ထားတဲ့နေရံတွေပေါ်မှာရွှေကြည်တို့ပကြီကားတွေကိုလည်းချိတ်ဆွဲထားတာမြင်ရမှာပါ။ကျန်းပေါ်မှာဆိုလဲအကောင်းစားချမ်းငင်းတွေခင်းထားပါရယ်။မီးလင်းပူရှိမှဆိုရင်တလိမ့်ဆန်အေကွန်နဲ့လှုပ်ထားတဲ့ချမ်းငင်းကိုခင်းထားပါရယ်။အီတလီမှာအမှုပညာအကျော်မော်ကြီးလီယိုနာဒိုဒာဗင်ချီရဲ့လက်ရာတွေကိုသဘောကျလာတဲ့ပထမမြောက်ပြင်သစ်ဘုရင်ဖွန်ဆွာကဒာဗင်ချီရဲ့အီတလီဘိသုကလက်ရာမျိုးဖြစ်အောင်လို့ကျွမ်းကျင်သူတွေကိုတာဝန်ပေးစောက်ခိုင်းခဲ့တာဖြစ်ပါရယ်။Renaissance ခေတ်ကပြင်သစ်ဘိသုကာနဲ့အမှုပညာလက်ရာတွေအပြည့်နဲ့ဆောက်လုပ်ခဲ့တဲ့ရှေးဟောင်းတမိုင်းဝင်အဆောက်အဦကြီးကိုအဲ့ဒီခေတ်အဲ့ဒီအခါတုန်းကအခြေအနေမျိုးအတိုင်းပြန်ပြီးတော့မြင်နိုင်လေ့လာနိုင်အောင်အခုတော့ခေတ်သစ်ဤပညာတွေနဲ့လှုပ်ထားပေးပါတယ်Sie mussten dus eigentlich alles mitbringen ပထမမြောက် François Bien ကဒီကိုလာရင်သူ့ရဲ့ပြည်ပေါ်ကအားလုံးသိလာတယ်လို့ပြောပါတယ်တွေးကြည့်ရင် IKEA ဆိုင်ကြီးရွေးရှားသွားနေတဲ့မြင်ကွင်းမျိုးမျက်စိထဲမှာမြင်နေပါတယ်သူအမဲလာခရီးထွက်ရင်တဲခိုနားနေဖို့ရည်ရွယ်ချက်နဲ့ဆောက်ခဲ့တဲ့နန်းတော်ကြီးမှာပထမမြောက်ဖွန်ဆွာဘုရင်စုစုပေါင်းရပ်ပေါင်း50လောက်သာနေသွားခဲ့ဘူးပဲမဲ့အခုလောက်ခန်းခန်းနားနားလှုပ်ထားတာကိုဧည့်သည်တချို့ကတော့မယုံနိုင်အောင်ဖြစ်နေပါတယ်။ For the king it's very live she only like was here 18 times ဘုရင်တယောက်အနေနဲ့ထဲဝါလုံးပါတယ်။သူဒီကိုလာတာ18ကြိမ်လောက်ပဲရှိပါတယ်။အဲ့လိုချိန်တိုလာတဲနိုင်ဖို့နန်းတော်ကြီးတစ်ခုလုံးကိုစောက်ထားတာတွေးကြည့်ရင်တော်တော်ကိုအတိတ်ပဲမရှိလာပါဘူး။ပထမမြောက်ပြင်သစ်ဘုရင်စတင်ဆောက်ခဲ့တဲ့နန်းတော်ကြီးမှာအနေအများဆုံးက18ရာစုမှာနန်းတက်လာတဲ့14ရောက်မြောက်လူဝီဘုရင်လူဝီ the 14th ဖြစ်ပါတယ်။သူ့မတိုင်ခင်ဘုရင်တွေဒီနန်းတော်မှာလာရောက်တဲခိုတဲ့အခါနန်းတွင်တစ်ခုလုံးပါလာလေးရှိပါတယ်။ On dit que lorsque le roi venait à Chambord lorsque la tête du couvent Chambord နန်းတော်ကိုဘုရင်နဲ့နန်းတွင်ချွေရန်တွေလာကြတဲ့အခါသူတို့ယထာလုံနန်းကြီးရဲ့ရှေ့ဆုံးယထာလုံကရှောင်းဘောင်းကိုရောက်နေတာတော့နောက်ဆုံးယထာလုံက16ကီလိုမီတာဝေးတဲ့ဘလူးဝါမြို့ကနေမထွက်နိုင်သေးလောက်အောင်ရှည်တယ်လို့ပြောစမှတ်ရှိပါတယ်စစ်သားတွေနန်းတွင်အရာရှိတွေပါဝင်လူ 2,300 လောက်အပြင်ပြည်ဘောကပစ္စည်းတွေပါတယ်လာကြတာမျိုးပါ14ရောက်မြောက်လူဝီဘင်းဗာဆိုင်းနန်းတော်မှာနမ်းမဆိုင်ခင်1685ခုနှစ်မတိုင်ခင်အထိကပြင်သစ်ဘင်းတွေတနေရာထဲမှာအတီတကျနန်းဆိုင်နေကြတာမျိုးမဟုတ်ပါဘူး။ဘုရင်သွားရနောက်ကိုအုတ်ချုပ်ရေးအဖွဲတာဝန်ရှိတဲ့တစ်ဖွဲ့လုံးလိုက်သွားနေကြရတာမျိုးဖြစ်ပါတယ်။လွားဒေသရဲမှာရှွန်ဘောနန်းတော်လိုပဲရှေးဟောင်းလက်ရာရှတိုဒူရှနောစုဆိုတဲ့အဆောက်အဦကလည်းကဘာလဲဧည့်သည်တွေကိုဆွဲဆောင်ထားတဲ့အဆောက်အဦကြီးတစ်ခုဖြစ်ပါတယ်။ရှဲမြစ်ပေါ်မှာတည်ဆောက်ထားတဲ့ဒီအဆောက်အဦကြီးကို17ရာစုလောက်ထဲကမူလတည်ဆောက်ခဲ့တာဖြစ်ပြီး16ရာစုမှာအခုမြင်နေရတဲ့ပုံဖြစ်အောင်လို့မွမ်းမံတည်ဆောက်ခဲ့တာဖြစ်ပါတယ်။ဒုတိယမြောက် honorary ဘုရင်ရဲ့ကျင်ရတော့ Catherine du Medici ဒီမှာနေထိုင်သွားခဲ့စဉ်ဆေးဖော်ဆက်ရမှာတုံးခဲ့တဲ့ပစ္စည်းတွေကိုအခုအချိန်ထိပုံစံမပြတ်တွေ့ရနိုင်ပါတယ်
Dans cet endroit, on trouve un certain nombre de collections qui ont été chinées. ဒီနန်းတော်ထဲမှာဘရင်အဆက်ဆက်လက်ထက်မှာအသုံးပြုခဲ့ကြတဲ့ပစ္စည်းတွေစုံလိုက်ရှိပါတယ်။ပြားလိုက်တာဝယ်ရှိသူတွေက10နှစ်လောက်အချိန်ယူပြီးပြန်လည်စုဆောင်ထားခဲ့ကြတာပါ။အိုးတွေခွက်တွေအပြင်ဒီနန်းတော်တွေကအဆောက်တစ်ခုမှာနေထိုင်သွားခဲ့တဲ့ Catherine Du Medici အသုံးပြုခဲ့တဲ့စီးပေါ်ဆက်တဲ့နေရာမှာသုံးတဲ့ပစ္စည်းကရိယာတွေပါအခုထိရှိနေပါသေးတယ်။ပြင်သစ်နိုင်ငံအလဲပိုင်းကလောတောင်ကြားဒေသဟာတစ်ပင်ပတ်မှတ်မှုနဲ့လှပတဲ့ဒေသတစ်ခုဖြစ်ပါတဲ့ဒီဒေသကိုလာလေကြသူတွေအနေနဲ့ဒေသအလှအဖြစ်ဒီနန်းတော်ဟောင်းကြီးတွေကနေပြင်သစ်သမိုင်းကိုပါတည်သွားနိုင်ကြမယ်လို့ပြားတိုက်တာဝန်ခံတွေကယုံကြည်နေကြပါတယ်ပြင်သစ်ဒေါ်လာရင်းမဖြစ်ခင်ပြင်သစ်ဒေါ်ဝင်မိသားစုတွေဘလို့နေထိုင်ခဲ့ကြတယ်လဲဆိုတာကိုကိုယ်တိုင်မြင်တွေ့နိုင်တဲ့ပြင်သစ်နိုင်ငံအလဲပိုင်းလောဒေသမှာရှိတဲ့ရှန်ဘောနဲ့ရှနိုဆူအစအဦးကြီးတွေစီကိုနိုင်ငံတကာကလာလေကြတဲ့ဧည့်သည်တွေတစ်နှစ်တစ်နှစ်ကိုတန်းနဲ့ချီရှိပါတယ်နှစ်ပေါင်း900ကျော်တည်တန်းရှိနေပြီဖြစ်တဲ့အစအဦးကြီးတွေစီကိုလာလေကြသူတွေအနေနဲ့Renaissance Kit ထဲကပြင်သစ်ဘိသူကလက်ရာနဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုကိုယ်တိုင်မြင်တွေ့နိုင်ကြမှာဖြစ်သလိုလွန်ခဲ့တဲ့နှစ်ပေါင်း900ကရှိခဲ့တဲ့အခြေအနေအတိုင်းကိုလည်းခေတ်သစ်နည်းပညာတွေရဲ့အကူအညီကနေတဆင့်လေ့လာနိုင်မှာဖြစ်ပါရဲ့ရှင်ကျွန်မဆူမြတ်ပါပါမြစည်းမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင်ရပံ့ပိုးမှုကိုလိုအပ်နေပါတယ်ဒါကြောင့်ယခုပဲပံ့ပိုးမှုကိုစတင်လိုက်ပါ